ကျွန်တော်တို့ကတော့ဟောကတော့မလိုက်ဘဲနဲ့ဖြစ်နေရဟာ။နောက်ဆုံးချင်းချင်းတိုင်းမှာမင်းရဲ့ကြားနောက်ဆုံးအကြောင်းချင်းကျွန်တော်ချင်းချင်းတိုင်းမှာမှာဟောမရက်အကုန်လုံးနေပြီ။အဲ့လိုဖြစ်နေရပါကြောင့်လေကျွန်တော်ချင်းချင်းတက်ပြနေပြပြနေရဆိုတော့အရှင်အင်းအားနဲ့ခေါင်းရက်တိုက်ဖို့ပဲလိုတယ်။အားလုံးကျေးဇူးတင်တယ်။